ีนี้นทังคนคุณนี้จะไหลละสงายนิ่งนุ่ยนี้มาเลียมิวนาจุงลันจะมาวิมานออมานะสัจจีมียอุระดึงนาตินาเส้นเนียมมียอุรีผิดปาร์เรเราอุกลิลันดีเดบาวันยารีพยาชินเดียปูชาปีเกเรปิญญาญาจีอริปิญญาญาติหาเรอลงเจวันโดเลเวพยาชิงะเราดูตามาลุมยาติ้งไหนเราเอาอาจารย์โชว์วิโยติญญาปีเกล่ะอะไรติญญาปีเกล่ะตบาวาปิญญาริตบาวาปิญญาริมาเลยอาชีกาอาภิมจโนรู้อะจโนรู้เยกุขันดาจโนรู้เยสิเอริสิงเนอริกุขันดารู้ผู้ว่าวิโรลงงานยาสาวยวดเดสาวยวดเดลงงานดีสาวยวดได้สาวยวดได้สว่างอารีทวดเดเอริสว่างอารีฮาอเลวสว่างอาอเลวสว่างอาสุราฮาการสว่างอาเอริอารีเอริตบ่าวอารีเอรอสกาลุงลีวิวเรติดิชาจาเรนลุงตุนสิญญาเมอเชกะปาริอลุลุมีรารุอาริอลุลุมีราเอาก่อนปาริอลุลุกรุอาริอลุลุกราเอริอาริเอริอาริอลุลุมีโรอลุดิตะคุเนตะคุสัตวะนีราเอริอาริอุปยามปิโรสิญญะเนคะหริขันธากูจียุคขันธากูจีดีโลอาศัยแค่เนี่ยเนาะยุคขันธากูจีကိုမြင်နေတော့အဲ့ဒီยุคขันธากูจีကထုတ်လုံနေတဲ့အားတွေကိုတဲ့တတိမထာမီအရေးကြီးတာကဘာလဲတော့ยุคขันธากูจีကထုတ်လုံနေတဲ့အားတွေဟုတ်ကဲ့လားအဲ့ဒီยุคขันธากูจีကထုတ်လုံနေတဲ့အားတွေအဲ့ဒီအားတွေနဲ့စိတ်ကလည်းပဲတွဲပြီးတော့အလုံးလုံးတာအဲ့ဒီစိတ်မှလည်းပဲပါအားကြီးုံစွာအားရှိစိတ်ဤစွာအားခန္ဓာကိုယ်ဤစွာအားအဲ့ဒီစွာအားတွေပူတွဲပြီးတော့ရုပ်စွာအားနဲ့အားတွေတော့နာမ်စွာအားတို့ကိုယ်တွေပြီးတော့အလုံးများလုတ်ပါတယ်လုတ်တဲ့အခါအဲ့ဒီလုတ်တဲ့အလုတ်လေးကထွက်ပေါ်လာတဲ့အလုတ်စွမ်းအားဟုတ်ကဲ့အဲ့ဒီစွမ်းအားကကာမစွမ်းအားအဲ့ဒီစွမ်းအားတွေတဲ့အလုတ်လုံနေတာတဲ့ဒီသဘောကိုတဲ့ကျွန်တော်တို့ရဲ့ဉာဏ်နဲ့မှပြင်းစရာပေါ်လွင်လာအောင်ကျွန်တော်တို့လေ့လာရပါပါအဲ့တော့အခုဗာရီတိတော့ဆိုတော့အဲ့ဒီတဘာဝစွမ်းအားဆိုတဲ့သဘောကိုသိဖို့ဗာစွမ်းအားတွေရုပ်ခန္ဓာကိုယ်ကထွက်ပေါ်လာသောစွမ်းအားပြီးတော့ဗာရီနံခန္ဓာကထွက်ပေါ်လာသောစွမ်းအားထို့အတူယုတ်စွာအာနံစွာအာရုပူတွေ၍အလုံးလုံးပါれလုတ်တဲ့အလုံးကြောင့်ထွက်ပေါ်လာတဲ့စွာအာကအလုံးစွာအာအလုံးစွာအာကိုဘယ်လိုခေါ်ရလဲကံစွာအာအဲ့တော့အဲ့ဒီစွာအာတွေတစ်ခုနှစ်တစ်ခုဆက်သွဲပြီးတော့အလုံးတွေလုတ်တယ်တဲ့နော်အဲ့ဒီဆက်သွဲပြီးအလုံးတွေလုတ်တဲ့အခါမှာစွမ်းအားတစ်မျိုးကစွမ်းအားတစ်မျိုးကိုအထောက်အပံ့ပေးဖို့เนาะအဲ့ဒီအထောက်အပံ့ပေးနေတဲ့သဘာဝတရားတွေကိုဉာဏ်နဲ့စင်ကြင်တတ်စဉ်းစားတတ်အောင်တဲ့ဒီပညာများကိုလေ့လာရတာပါเนาะအဲ့တော့ကျွန်တော်တို့အခုပြောနေတဲ့စွမ်းအားတို့ရဲ့သဘောမှာအခုကျွန်တော်တို့ကိုယ်တိုင်အခုလက်တွေ့နော်ခံစားနေရတဲ့စွမ်းအားသဘောရုပ်စွမ်းအားလို့ခေါ်တဲ့ physical energy တဲ့န
ะเอริมาจันทร์รู้กุฏิเวคลายเสสวงอาฮับาลาคลายเสสวงอาสุเรสวงอากาหุอโลลโลที่มีลมมีเจ้าเนี่ยกูคลายเสสวงอาเมียพัดตังสีสินโนอคาทวีปอลาราริกาอเลนสวงอาฮับาลาเอริมาที่ยามเนี่ยเจ้าเนี่ยกาปาเรรุเลียสิสวงอาดีอเลนสวงอาดูเปียงบัวเลยฮักกันเอรีเอชเชกูเรติดิชาจาเนียงกายอมเส้นจาสวงอาดมิวมาดีสวงอาดมิวดูเปียงบัวเลยฮักกันเอรีเปียงบัวเลยสวงอาอติกาเลเวอเลนสวงอากาကျွန်တော်တို့မျက်စီကိုတယောက်နဲ့တယောက်မြင်အောင်အထောက်အပံ့ထပ်ပြီးတော့ပြေးပြန်နေဟုတ်ပါလားဒါဟာအလင်းစွမ်းအားဤအထောက်အပံ့တိုးတော့အဲ့ဒီအလင်းစွမ်းအားကဘယ်ကလာတာတော့လျှက်သစ်စွမ်းအားကလာတာလျှက်သစ်စွမ်းအားကအလင်းစွမ်းအားတို့ပြောင်းနေအဲ့ဒီမာဒီစကားလုံးကအရေးကြီးနေတယ်สวงอาทิตะมิวมาตะมิวโทเปียงเหมฮอกละสวงอาหะตะมิวก็นี่ภิยอตะมิวโหเปียงเหมเอริตะเฉกโกเรตนอรุตะบอปอกผู้รู้บาเรเนาะเอริมาอกุเลิกละเกเรอาจารย์ยาริมาเรตนอรุอกุပြောนี่เรอลุအလုတ်ကိုကမ္မလို့ခေါ်ပါတယ်เนาะအဲ့ဒီကမ္မလို့ခေါ်တဲ့အလုတ်လုံနေတဲ့သဘာဝစက်เนาะအလုတ်လုံနေတဲ့သဘာဝစက်ကိုတဲ့ကမ္မဝုဒ္ဒကလို့ခေါ်တယ်ကမ္မဝုဒ္ဒကမ္မဝုအလုတ်လုံနေတဲ့သဘာဝစက်ကိုကမ္မဝုဟုတ်ပါပြီเนาะအဲ့ဒီစက်ကตุเลนี่ล่ะกัมมวุสุเรตปาวะสกะเลนี่ล่ะเอไรโลเลไนอองาสิกสุโดสิกกะเลอองช่องย้วยปีราหับล่ะเอรอเอไรโลอลุเสเลอองช่องย้วยปีเรสิกโกมโนวิญญาณลูกขอเรียกกันล่ะมโนวิญญาณสุดาสิทธิกรรมวัฏฏะลูกขอเรียกอลุเสเลออมมโนวิญญาณอ่ะช่องย้วยไปบาเรลุบไปบาเรเนาะไอ้เสเลเนี่ยถูกกันล่ะไอ้เสเลมาบาผิดตรงအလုတ်ဖြစ်တယ်ဆက်လေမှာအလုတ်ဖြစ်တာနော်အဲ့ဒီလိုဆက်လေလို့အလုတ်ဖြစ်တော့တဲ့အဲ့ဒီဆက်ထဲကအဲ့ဒီအလုတ်ထဲကစွမ်းအားထွက်လာတယ်ဟုတ်ကဲ့လားအဲ့ဒီစွမ်းအားကိုဘာစွမ်းအားခေါ်ရောအလုတ်စွမ်းအားသုံးဖို့ပါတယ်ရောကံစွမ်းအားကမ္မတတိထွက်တယ်အဲ့ဒီအချက်ကိုတဲ့တည်တည်ချာချာတိအောင်နာမြန်နဲ့စဉ်းစားဖို့เนาะအဲ့တော့အဲ့ဒီမှာအခုပြောတဲ့မနောဝိညာဉ်လို့ခေါ်တဲ့ပါတယ်စိတ်သူအလုံးလုံးတာသို့တော်တဲ့ဒီပြေပူ၍သိကြအောင်ပြောပြန်တာကအဲ့ဒီမနောဝိညာဉ်ဆိုတဲ့စွမ်းအားအဖွဲ့ကြီးပါပွဲ့ကြီးတော့နာစွမ်းအားအဖွဲ့ကြီးအဲ့ဒီမှာအလုတ်ဖြစ်အောင်နဲ့အလုတ်ဖြစ်အောင်နဲ့စိတ်ဆော်ပြီးနေတဲ့သွန်အားပါလေမနောဝိညာဉ်နဲ့ပါပါတယ်အလုတ်ဖြစ်အောင်စိတ်ဆော်တိုက်တွန်းပြီးတဲ့သွန်အားပါလေဟုတ်ပါလားအဲ့ဒီစိတ်ဆော်တိုက်တွန်းပြီးတဲ့သွန်အားကစိတ်ဆော်တိုက်တွန်းပြီးမှသူ့ကိုတဲ့ဘာလို့ခေါ်တော့စေတနာတဲ့နော်စေတနာခေါ်တဲ့စွမ်းအားကသေသေးချာချာ
สาวยเปีมาเนาะศีรณากาสาวยเปีมาเด้ศีรณากาสาวยเปีมาบาผิดบ่ล่ะเด้กามาผิดบ่ล่ะเข้าป่ะล่ะศีรณากาสาวยเปีมาอะลุผิดดิเข้าพี่เอริอะลุผิดมาเด้ป่ะเด้เนาะตวงอาถั่วล่ะซวงอาเอริอะลุผิดมาซวงอาถั่วล่ะเอริซวงอาโอบาลีลูเด้ตัตติอยู่ขอเด้บาตัตติโยกัมมัตตัตติกันซวงอาเข้าป่ะล่ะเอร่อเอริมาตะคุเนี่ยตะคุสวงอาฤเสร็จตวยล้วยอลุลุนี่ล่ะเอ้อดีมาติติชาจาจี้ไล่ยินศีรณะสุรากะสิทธิ์แท้ก็ป่ะเดสวงอาเข้าป่ะล่ะเอริสิทธิ์สวงอาก็อะกูบาสวงอาเปี่ยวตัวล่ะรู้กันสวงอาเปี่ยวตัวဟုတ်ကဲ့လားစိတ်စွမ်းအားကပါစွမ်းအားပြောက်သွားတယ်။ကံစွမ်းအားပြောက်သွားတယ်။အဲ့ဒီအချက်ကိုအားဒီပြောင်းပုံကိုသိဖို့နော်စိတ်စွမ်းအားကကံစွမ်းအားအဖြစ်ပြောင်းသွားတယ်ဟုတ်ပါပြီ။အဲ့ဒီကံစွမ်းအားဆိုတဲ့စွမ်းအားထွက်ပေါ်လာပြီဟုတ်ကဲ့လားဒီကံစွမ်းအားဟာဒီစိတ်စွမ်းအားကထုတ်ပေးတာစိတ်စွမ်းအားရဲ့မှာဘယ်လိုပါလာလဲသေရဏသေရဏဤစိတ်စောတိုက်တုံးမှုကြောင့်ကံဖြစ်ကံဆိုရဲအလုံးဖြစ်အလုံးလုံးမှာစွမ်းအားထွက်အဲ့တော့ဘာစွမ်းအားကဘာစွမ်းအားလဲသိက္ခာအားကကံသွန်အားကိုပြောင်းပြီးနေတယ်ဟုတ်ကဲ့လားအဲ့ဒီသဘောကိုသွန်အားတစ်ခုမှသွန်အားတစ်ခုတို့ပြောင်းသွားပုံကိုဉာဏ်နဲ့သင်ကျင်ပါဟုတ်ကဲ့လားဒီတော့ဟောဒီကံသွန်အားဟောဒီကမ္မတ္တိကံသွန်အားထွက်ပေါ်လာပြီဆိုတော့တဲ့သူ့မှာဒီကံစွမ်းအားရဲ့တဘာဝဟုတ်ကဲ့လားကံစွမ်းအားဤတဘာဝအားရဲ့ဘာရှိုံနဲ့တည်လားစုဝေးထက်တဲ့တဘာဝကံစွမ်းအားမှာပါတယ်စုဝေးထက်တဲ့တဘာဝဟုတ်ကဲ့လားအဲ့ဒီစုဝေးတယ်ဆိုတဲ့သဘောကိုသိသိချာချာတဲ့နှလုံးသွင်းအခုကျွန်တော်တို့သုံးနေတဲ့မော်တော်ကားမော်တော်ကားကြီးမောင်းလိုက်ရင်ဒိုင်နမိုကလဲတယ်ဒိုင်နမိုလဲပြီဆိုတော့ဘာတွေထွက်တုံးလျှက်စစ်စွမ်းအားတွေထွက်လာအဲ့ဒီလျှက်စစ်စွမ်းအားတွေဟာဒီကျွန်တော်တို့သုံးနေတဲ့ဘက်ထရီကိုခေါ်တဲ့လျှက်စစ်ဓာတ်ကိုရေကိုလျှက်စစ်စွမ်းအားတွေပါလို့နေတော့ပေါ်ပြီးတော့စုဝေးတယ်အဲ့ဒီအချက်ကိုသေသေးချာချာနားလည်အောင်စဉ်းစားလျှက်စစ်တတ်သည်ဘယ်မှာစုဝေးနေရောဘက်ထရီဦးထဲမှာစုဝေးနေတယ်အဲ့ဒီစုဝေးနိုင်တဲ့သဘောရှိတယ်လျှက်စစ်မှာပါရှိတယ်စုဝေးတယ်ဘယ်မှာစုဝေးတာရောဘက်ထရီဦးထဲမှာထို့အတူဟောဒီကံစွမ်းအားနော်ဟောဒီကံစွမ်းအားဟာတရားစစ်တတ်လို့ပဲတရားစစ်တတ်လို့ပဲသူပါလောက်တော့စုဝေးတယ်ဟုတ်ကဲ့လားတရားစစ်တတ်လို့စုဝေးတော့တဲ့သူကဘယ်မှာသွားစုဝေးတော့ဟောဒီယုံနာနှစ်ပါးနဲ့ဖွဲ့စည်းထားတော့ခန္ဓာ၅ပါးမှာဒီကံစွမ်းအားတွေကစုဝေးတယ်အဲ့ဒီသဘောကိုသေသေးချာချာနားလည်မှကံစွမ်းအားရဲ့လို့ဖြစ်လာရင်သူပါလို့တော့စုဝေးတဲ့စွမ်းအားရှိတယ်စုဝေးနိုင်တဲ့တဘာဝရှိ
အဲ့ဒီစုဝေးတဲ့တဘာဝကဘယ်မှာသွားစုဝေးတာလို့ဒီခန္ဓာ၅ပါးမှာစုဝေးတာဟုတ်ကဲ့လားအဲ့ဒါအလုံးအရေးကြီးတယ်ဟုတ်ကဲ့လားအဲ့ဒီစုဝေးတယ်ဆိုတဲ့သဘောအခုဘက်ထရီဟုတ်တဲ့ဘုရားစစ်တပ်များစုဝေးရနေရာဖြစ်လို့ accumulator လို့ခေါ်တယ်ဘက်ထရီဟုတ်ပဲခေါ်တယ်accumulator accumulator ဆိုတာ accumulation accumulation ဆိုတာဘာပြောတာလဲစုဝေးခြင်းဟုတ်ကဲ့အဲ့ဒီလိုစုဝေးတယ်ဆိုရဲအတုံးเนาะပါဠိလိုအာယုခဏသူ့ရဲ့သွမ်းအားကဘာရှိတယ်လဲအာယုခဏအဲ့ဒါသတိချာချာနားလည်မှာဟုတ်ကဲ့ကံသွမ်းအားမှာဘာတတိရှိရောအာယုခဏအာယုခဏဆိုပါလို့ပြောတာစုဝေးတဲ့သဘောအဲ့ဒါအခုခေတ်စကားနဲ့ပြောရပါတယ် accumulation ဟုတ်ကဲ့အဲ့အဲ့ဒါဟာကံသွန်းအာဤသူတော်တပါဝတ်ကံသွန်းအာဟာဒီလိုစုဝေးနေတာတဲ့နော်အဲ့ဒီရောတဲ့ဒီသဘောကိုတဲ့သိသိချာချာတဲ့နှလုံးသွင်းဖို့အခုလူလုံးထားတဲ့ပါတယ်လို့မော်တော်ကားတွေကဒိုင်နမိုနဲ့ဘက်ထရီကိုဒိုင်နမိုကြီးလေတိုင်းလေတိုင်းရက်စစ်ထွက်ထွက်လာတဲ့လေရက်စစ်တွေကပဲသွားနေတယ်ဘက်ထရီရဲ့မှန်နေရအဲ့တော့အဲ့တော့ဒီဟာကိုပဲလို့ပြောတော့ဒိုင်နမိုတွေကဘက်ထရီကိုတွေကိုလေရက်စစ်သွန်းအားကအဝင်အဖြစ်နဲ့သွားတာမြင်နေလားတရားစစ်အားကပါတယ်လို့အဝင်းအဖြစ်နဲ့ဝါတယ်အဲ့ဒီတရားစစ်သွန်းအားကိုပဲထုတ်ပြီးတော့အသုံးပြုလိုက်တော့မီးဖွင့်လိုက်ရင်မီးလင်းတယ်ခွန်နှိပ်လိုက်ရင်အပန်းကြီးတယ်ဟုတ်ကဲ့လားအဲ့ဒါတွေဟာတရားစစ်ဓာတ်အားကိုအလုံးတာတော့အသုံးပြုနေတာဟုတ်ကဲ့လားအသုံးပြုနေတဲ့သဘောဒီပါတယ်လို့အထွက်ဒိုင်နမိုတွေကတွင်းနေတာကအဝင်အဲ့ဒီလျက်စစ်အားတွေဟာအဝင်လဲရှိတယ်အထွက်လဲရှိတယ်ဘယ်ထဲမှနေတာလဲဘက်ထရီဟိုရဲ့မှာဟုတ်ကဲ့လားအေးအဲ့ဒီတော့အဲ့ဒီအသုံးလေးတွေကိုသိချာချာနားလည်အောင်စဉ်းစားတယ်နော်ဟောဒီဘက်ထရီဟိုရဲ့မှာတဲ့ပလိတ်ရားလို့ခေါ်တဲ့ဓာတ်ပြားတွေလည်းရှိတယ်။ထို့တူပဲအရည်ဖြစ်တဲ့ဓာတ်ရည်တွေလည်းရှိတယ်။သူတို့ဘာလို့ဓာတ်အားတို့ဓာတ်ရည်တို့ခေါ်ရတာရောလျက်စစ်သွန်အားကိုထိမ့်ပေးတယ်ထုတ်ပေးတယ်ဒီအရည်နဲ့ဒီအပြားတွေကထုတ်ပေးတော့ဟုတ်ကဲ့လားဒီအခဲနဲ့ဒီအရည်တို့ကဒီလျက်စစ်ဓာတ်ကိုထုတ်ပေးတာသို့တော့အဲ့ဒီလျက်စစ်ဓာတ်ဟာအခဲလေမဟုတ်ဘူးအရေးလေမဟုတ်ဘူးထို့အတူအခုရှိနေတဲ့ပါတယ်လို့ယူပဲခန္ဓာပြီးတော့ပါတယ်လို့နာမည်ခန္ဓာအဲ့ဒီယုတ်တရားနဲ့နန္တရားနှစ်ပါးဆိုရဲဒီခန္ဓာဟာဒီလျက်စစ်တတ်နဲ့တူတဲ့ပါတယ်လို့ကံစွမ်းအားလို့တော်သူဟာယုတ်လေမဟုတ်ဘူးနာလေမဟုတ်ဘူးလို့တော်သူဘယ်မှာစုဝေးနေလို့ခန္ဓာ၅ပါးမှာစုဝေးစုဝေးနေုံနဲ့ကောင်အခုပြောနေတဲ့ပါတယ်လို့ဝစီကမ္မရေးနေတဲ့ကာယကမ္မစဉ်းញင်းနေတဲ့မနောကမ္မသူတို့အလုံးလုံးတာဗာနဲ့တူတော့ဒိုင်နမိုလဲနေတာနဲ့တူတူပဲဒိုင်နမိုကြီးလဲတော့ဗာတွေထွက်တယ်လျှက်စစ်တွေထွက်တယ်အဲ့ဒီလိုပဲအခုပြောတယ်ပါတယ်လို့မနောကမ္မဝစီကမ္မကာယကမ္မတွေသူတို့ဘာလဲကြားရတယ်လေတာအဲ့ဒီလိုလေတဲ့အခါကံသွန်းအားတွေအထွက်တဲ့အဲ့ဒီလေတဲ့ဆိုတာကိုကဘယ်လိုပြောတာလို့ဝတ္တဝတ္တဆိုရင်ပါဠိစကားဘာလို့လေတာကိုဝတ္တဟုတ်ကဲ့လားအခုဘာဆက်လေတာတော့ကမ္မဆိုရဲအလုံးလုံးပြည့်ဆက်လေလို့ဒီဆက်ကိုကမ္မဝတ္တဟုတ်ကဲ့လားကမ္မဝတ္တဆိုရဲစက်ထဲမှာဘာနဲ့ဘာနဲ့လဲနေတာတော့ဟောဒီမနောကမ္မကိုဆောင်ရွက်တော့စိတ်ဟုတ်ကဲ့လားအဲ့ဒီစိတ်ကဒ
ใจตรงไปว่าเป็นว่าใจตรงไปเอาไปไอ้ก็เก่ามีพอดีสีระนาเนี่ยมีสิกะใจตรงไปไล่จ้ะตู้รู้ใจตรงรู้กูประสัดแท้ปาริถั่วล่ะอัปปันนี่ถั่วดิไอ้นี่หาบักขอรู้วิสิกรรมปาเรนึกอีอลุขึ้นมาล่ะเอ๊ะเอราหาปฏิวัติเอาไปปีราโรมโนกรรมกมโนกรรมเรมาปฏิบัติโรศีลนาปาเรศีลนากะไตจงปีลุสิโสปีลุทีมโนกรรมอลุลุมโนกรรมกไข่ในไอ้ไตวิสิกรรมกสกาลุนี้ถั่วพอละดาริยาปาริပြောနေတာโหตะคุเนี่ยตะคุสวนอาฤทัพเวณีเด้ครับป่ะล่ะอะกูมโนกรรมกไตตรงไล่ดอเด้เนาะนึกกะบาริถั่วล่ะอัตตานี่ถั่วนี่เอริอัตตานี่ถั่วเด้สร่าอยู่ๆนี่ပြောล่ะอะมันบีโตโตเด้ที่สิทธิ์สวนอาเจ้าถั่วพอล่ะอัตตังไลนี่อัตตังไลนี่อ่ะบาริรู้ยินนาจิอัตตังไลนี่อ่ะบาริยินนาจิเบิกาเปี่ยวเลยล่ะล่ะมโนวิญญาณนี่อลุลุงมีดอกนึกกะบาริถั่วล่ะอัตตังไลนี่ถั่วดาอัตตังไลนี่ถั่วลุจาย่อรอเอดีตบูกูทีทีชาชานาเลเอาสินซาถูกป่ะล่ะอะลุสุเรเนี่ยมาอะกูปฐมบริวาอะลุลุกูสิกะอะลุลุกูตู้กูบริวาเนี่ยสิทธิ์สอไปรู้สีรณาสิทธิ์สอไปดิสีรณาสิทธิ์สอไปรู้มโนกรรมผิดดิผิดแต่มโนกรรมกะบรรพกูคายนูโหสินึกกูคายเนี่ยคายน่ะกะยุคกริยาဟုတ်ကဲ့လားနှုတ်ကိုခိုင်းလိုက်တော့ဘာတွေထွက်လာတော့အတန်တိုင်းခေါ်တဲ့ energy တွေထွက်လာတာဒီ energy တွေကအဟုတ်အလုံးလုံးလို့ရှားခြင်းကိစ္စကိုဆောင်ရွက်နိုင်ကြတာဟုတ်ကဲ့လားအဲဒီမှာသွန်အားတွေတစ်ခုနဲ့တစ်ခုဆက်သွယ်၍အလုံးလုံးနေပါတယ်ဟုတ်ကဲ့လားပြီးဖို့အချက်ကဘာလို့လဲတော့သောအားရိတစ်ခုနဲ့တစ်ခုဆက်သွယ်၍အလုံးများလုံနေပါれနော်အဲ့ဒီလိုအလုံးလုံတိုင်းလုံတိုင်းလည်းပဲတဲ့အဲ့ဒီစေရနာဤသောအားစေရနာဤသောအားကတဲ့ဘာတွေထုတ်ပြီတော့စေရနာဤသောအားကกรรมตัตติဆိုရဲကံစွမ်းအားကိုထုတ်ပြီးတယ်အဲ့ဒီမာတိဘုရားကံစွမ်းအားဆိုရာဖြစ်လာရင်သူဘာလုပ်တော့စုဝေးတယ်ဟုတ်ပါလားကမ္မတတ္တိရလို့ဖြစ်လာရင်သူဘာလုပ်လဲစုဝေးတယ်ဘယ်မှာစုဝေးတော့လုပ်တဲ့အလုပ်လုပ်တဲ့ခန္ဓာ၅ပါးမှသူစုဝေးတယ်အဲ့ဒီလိုစုဝေးနေတဲ့ accumulation ခန္ဓာ၅ပါးရပါတယ်လို့ accumulator ဟုတ်ကဲ့ခန္ဓာ၅ပါးရပါနဲ့တူတော့ battery ဟုတ်ကဲ့ခန္ဓာ၅ပါးရ battery ကိုနေတူတယ် accumulator နော်စုဝေးနေတာကကံစွမ်းအားဟုတ်ကဲ့အဲ့ဒီကံစွမ်းအားတွေကဘာလုပ်တာတော့ဟောဒီလိုကာယကံဝစီကံမနောကံနေလုပိုင်းလုပိုင်းစီဝင်နေတယ်ဘယ်တဲ့စီဝင်နေတာလဲ accumulator လို့ခေါ်တဲ့ခန္ဓာ၅ပါးအူကြီးရဲ့မှာဝင်နေတယ်အဲဒီကံစွမ်းအားတွေကစင်ဆက်မပြတ်အသုံးပြုနေတယ်ဟုတ်ကဲ့လားစင်ဆက်မပြတ်ကံစွမ်းအားတွေကအသုံးပြုနေတယ်အဲဒီအသုံးပြုနေတော့သူကဗာပြတော့အထွက်ပြတယ်ဒီကနေပြီးတော့ကာယကံဝစီကံမနောကံနေကြောင့်ဘာဖြစ်လို့ဝင်နေတယ်အဝင်ပြတယ်ဟုတ်ပါလားအဲ့ဒီမှာတဲ့သေသေးချာချာတဲ့နှလုံးသွင်းရသိဉ္ဇရမယ်အချက်ကဟောဒီစွမ်းအားဤအလုံးလုံးနေတယ်အဲ့တော့ဟောဒီစ
กันตัวอาหารเนาะปลาคุณอสวนเทศเลยยูยูลูรูอดัตปัญญาเนี่ยลุรู้ไม่ยาเนี่ยตบาวาอุนึกกะเปียวไล่แค่คาเนี่ยนึกกะบาดิถั่วละรึอัตตาไซน์ก็ได้แมคานิคัลเอนเนอร์จีเข้ากันละဒီ mechanical energy ခေါ်တဲ့အတန်တိုင်းကပဲသွားရိုက်ရတော့နာစီလေးသွားရိုက်နာစီလေးရိုက်လိုက်တာနဲ့တပြိုင်တည်းအဲ့ဒီနာစီကလေးကသူ့ဘာထုတ်ပြီးတော့ဖြာစိတ်ကိုဖြစ်အောင်ထောက်ပံ့ပေးတယ်ဟုတ်ကဲ့လားဒီစက်စက်နာလေးကဘာလေးတော့စက်အဲ့ဒီစက်ဟာသူ့ဘာကိုထုတ်ပေးနိုင်တာတော့ญาติเพียงเอาทอดปั้นปีนไห้เข้ากะละเอริยุคตยาหาตามันหลูรุหลุเตสักกริยาเนี่ยมดุโดปตาระโหตปตาระตลอดตุตะเกถั่วลาเด้ป่าเด้อติสิกกะลีตะเกถั่วลาเด้อย่าป่าเด้อนากะพั้นปีดากะบ่าวพั้นปีดาโดอปันโหพั้นปีดาအပန်းကိုတိအောင်လုပ်ပေးတဲ့ဗာလေးတို့တိစိတ်ကလေးဟုတ်ကဲ့လားအဲ့ဒီညမှာထွက်လာတာမလားအဲ့ဒီတိစိတ်ကလေးဟာတဲ့ဘယ်စွမ်းအားရှိမှထွက်တာလဲကံစွမ်းအားရှိမှဈာစိတ်ကလေးကထွက်တော့အဲ့ဒီအချက်ကိုသိရချာရတဲ့စဉ်းစားဘယ်သူကထောက်ပံ့ပေးတာလဲကံစွမ်းအားကံစွမ်းအာရမှာပါထွက်လာတာကြာစိတ်ထွက်တာဒီသောတပတာရက instrument ပဲဟုတ်ကဲ့လား instrument ဆိုပါတော့ကရိယာပစ္စည်းသူလည်းပဲအလွန်ထူးတဲ့ကရိယာပစ္စည်းဟုတ်ကဲ့လားအဲ့ဒီမှာလေကြာစိတ်ကလေးကပါစွမ်းအာတော့နာစွမ်းအာအဲ့ဒီမှာတေချာပြန်ကြည့်ဒီဘက်ကပါတယ်တော့ကံစွမ်းအားကံစွမ်းအားကအခုဘာစွမ်းအားပြောင်းသွားတာလဲမံစွမ်းအားပြန်ပြောင်းနေတာဟုတ်ကဲ့လားစွမ်းအားတွေအလုံးလုံးပုံဒီဘက်ကကံစွမ်းအားကဘယ်ရထွက်လာတာလဲစေရနာဆိုတဲ့စိတ်စွမ်းအားကကမ္မဝုလေသောအခါပါထွက်တယ်ကံစွမ်းအားထွက်တယ်ဟုတ်ကဲ့လားအလုံးလုံးတဲ့စက်ကကမ္မဝုခေါ်တဲ့ပြေးတဲ့ခါကစေတနာစွမ်းအားထွက်လာတာကကမ္မတ္တိသူဘာလုပ်နေရော accumulate လုပ်နေတယ်အဲ့ဒီ accumulate လုပ်ထားတဲ့ဖဲကကံစွမ်းအားကအခုဘာကိုထွက်လာတယ်နံစွာအားနံစွာအားကဘာဖြစ်အောင်လုပ်ပြတာတော့ဖြာစိတ်ဖြစ်အောင်လုပ်ပြတဲ့အဲ့ဒီသဘောတွေကိုတဲ့မြင်မှမြင်မှဟုတ်ကဲ့လားအခုဘာတွေအလုံးလုံးနေတာတော့သွာအားတွေဟုတ်ကဲ့လားအဲ့တော့သိချာကြည့်စိတ်စွာအားကကံစွာအားပြောင်းဟုတ်ကဲ့တခါကံစွမ်းအားကကြာစိတ်စိတ်စွမ်းအားပြောင်းပြီအဲ့ဒီအချက်အလေးကြီးနေတာပါတယ်လို့စိတ်စွမ်းအားကဘာပြောင်းသွားလဲကံစွမ်းအားကံစွမ်းအားကဘာပြောင်းသွားလဲစိတ်စွမ်းအားပြောင်းနေအဲ့ဒီပြောင်းနေဆိုတဲ့ transformation of energy ဟုတ်ကဲ့လားအဲ့ဒါကိုဉာဏ်ကရောက်အောင်စဉ်းစားဖို့ဒီပညာကိုသင်ယူနေတာဟုတ်ကဲ့လားအဲ့ဒီ step တွေကိုမှမရှင်းရင်ဘယ်လိုမှသဘောမပေါက်ဘူးစွမ်းအားတွေအဟုတ်အလုံးလုံးနေတာဆိုတာကိုတကယ်စဉ်းစားဖို့မြန်နဲ့စဉ်းစားဖို့ဟုတ်ကဲ့လားပါတယ်စိတ်စွမ်းအားတွေမှပါပါတယ်စေနာပါတယ်စေနာနဲ့အလုံးလုံးလိုက်တာပဲမှအလုံးလုံးကြတော့ကမ္မဝုမကမ္မဝုမအလုပ်တွေလုပ်လိုက်တော့အခါကျတော့အခုလုပ်တဲ့အလုပ်ကပါတယ်ဝစီကမ္မတွေဟုတ်ပါလားအဲ့ဒီဝစီကာမတွေကဘာဖြစ်သွားတာတော့ကာမတ္တိဖြစ်တယ်အဲ့ဒီကာမတ္တိထောတဲ့ကံစွမ်းအားတွေသူဘာလုပ်နေလို့ဒီခန္ဓာ၅ပါးမှာသူဝေးတယ်သူဝေးပြီးတော့ဒီအားကပဲအခုနာက
နေပြီးတော့ပါသိပြအောင်လုပ်လို့ကြားသိပြအောင်လုပ်တယ်အဲ့ဒီကြားသိသိကြားသိသိဒီနေရာမှာပါတော့အကျိုးဟုတ်ကဲ့လားကြားသိကပါတယ်လို့အကျိုးကံစွမ်းအားကအကျောင်းဒီလိုပါဖြစ်တော့အကျောင်းနဲ့အကျိုးကိုဆက်သွဲနေကြတာဟုတ်ကဲ့လားအဲဒီတဘောကိုအကျောင်းအကျိုးဆက်သွဲဖို့မှဒီဘက်ကအားကပါအားတော့ကံအားဒီဘက်ကပါတယ်တော့စိတ်အားတခါဒီကံအားထွက်လာအောင်ကလည်းဖြစ်ရတော့အစိတ်အားကဟုတ်ကဲ့လားစိတ်အားကစေတနာနဲ့အလုံးလုံးလိုက်တော့ကံစွမ်းအားဖြင့်ကံစွမ်းအားကစိတ်စွမ်းအားပြန်ဖြစ်မြင့်ပြလားအဲဒီဟာကိုနားလည်မှပါတယ်တော့အကြောင်းတရားနှင့်အကျိုးတရားဆက်သွဲနေတော့ဟုတ်ကဲ့လားအဲဒီအကြောင်းတရားနှင့်အကျိုးတရားဆက်သွဲနေတာလေးကိုတဲ့ပါခေါ်လို့ဣစယဟုတ်ကဲ့လားအကြောင်းတရားနဲ့အကျိုးတရားလေးဆက်သွဲနေတာဘယ်သူကထောက်ပံ့နေတာလဲကံကထောက်ပံ့လို့ဝိပါကဝိညာဉ်ဒီကြားသိကလေးဘာခေါ်လို့ဝိပါကဝိညာဉ်ဟုတ်ပြီနော်ကြားသိကလေးဟာပါတယ်လို့အကျိုးဝိညာဉ်ကျိုးဝိညာဉ်ကိုဘယ်လိုခေါ်လဲဝိပါကဝိညာဉ်ဟုတ်ကဲ့လားအဲ့ဒီမှာတဲ့ဟောတာဟာပါတယ်လို့အကြောင်းနဲ့အကျိုးအကြောင်းတရားကအကျိုးတရားကိုထောက်ပံ့တာကိုပါခေါ်တယ်ဣစ္ဆယဟုတ်ကဲ့လားအဲ့ဒီမှာတဲ့မြန်မာတို့ထပ်တလဲလဲဒီပါဠိစကားကိုကြားဖို့ပဲအာကာရအာကာရဆိုတာအတိတ်ပဲဟုတ်ကဲ့လားအကရသဘာဝအတိတ်ပဲဟုတ်ကဲ့လားအဲ့ဒီမှာဘယ်သူနဲ့ဘယ်သူနဲ့တွဲရောဣစ္ဆယအကရပါတယ်ဣစ္ဆယအကရအကြောင်းအကျိုးဆက်သွဲတော့သဘောအတိတ်ပဲဟုတ်ကဲ့လားအဲ့ဒီအကြောင်းအကျိုးဆက်သွယ်တဲ့သဘောအတိတ်ပဲမှားတဲ့ညံမျက်စိနဲ့မြင်ဖို့ကအခုအကြောင်းတရားအဖြစ်နဲ့ပါကရှိနေတော့ကံစွမ်းအားကံစွမ်းအားဟာရုပ်လည်းမဟုတ်နာမ်လည်းမဟုတ်စွမ်းအားသို့တော်သူပဲမှသူဝေးနေတော့ခန္ဓာ၅ပါးသူရှိနေခြင်းကြောင့်သာတင်းပါထွက်လာတာတော့ကြားသိဖြစ်တယ်သူကပါတယ်တော့အကျိုးတရားအဲ့ဒီအကျိုးတရားကိုဘယ်လိုခေါ်တော့ဝိပါကဝိညာဉ်အဲ့ဒီလိုဆက်သွဲနေတဲ့အတိတ်ပဲကိုပါခေါ်တော့ဣစ္ဆယအာကာရဆက်လိုက်တော့သူတို့နှစ်ခုသုံးလိုက်တော့ဣစ္ဆယကာရလို့ဖွင့်တယ်ပါတယ်တော့ဣစ္ဆယကာရဟုတ်ကဲ့လားဣစ္ဆယအာကာရဆိုတာနှလုံးဖွင့်ထားတာတလုံးနဲ့သုံးတော့ပဲခေါ်တော့ဣစ္ဆယကာရအဲဒီစကားလုံးပဲထပ်တလဲလဲသုံးနေတာဘယ်လိုခေါ်လဲပဋိစ္စသမုပ္ပါဒအမိပဋိစ္စသမုပ္ပါဒနဲ့ဗာနဲ့တူလို့ဣစ္ဆယကာရဆိုပါလေလို့အကြောင်းအကျိုးဆက်သွဲနေတဲ့အတိတ်ပဲအဲ့ဒါကိုပဲပဋိစ္စသမုပ္ပါဒခေါ်ရဲအဲ့ဒီရောတဲ့အဲ့ဒီပဋိစ္စသမုပ္ပါဒလို့ခေါ်ရဲပါတယ်လို့သဘာဝရအကြောင်းနဲ့အကျိုးတွေဆက်သွဲနေတာတဲ့နော်
เอาไปละการสวนอาสุเรกรรมปฏิสุระอาหุเกะสีเดสีอยู่ในมุกเอากูว่าพัดหัวสีรุ่งสูวีเดสหัวสีเดสูเบมาสูวีรุ่งขณะงาว่ามาสูวีเดสูวีปีโรตัวเด็กขาดทับปีโรบาดเลยรุ่งเท่ากับปันนี้ปีเดเอริปีเดเท่ากับปันนี้อะอจูพิเนโพลาร์เดโพลาร์โอเอริโพลาร์เดอจูริวิบากะขอเรเอริวิบากะสุเรสิกเลววิบากะเวียนยังเข้าไปละအခုကြားစိတ်ကလေးဟာပါတယ်လို့ဝိပါကဝိညာဉ်အဲ့ဒီလိုပဲမြင်စိတ်ကလေးကလည်းဝိပါကဝိညာဉ်အတွေ့စိတ်ကလေးကလည်းဝိပါကဝိညာဉ်အရာသာလေးကလည်းဝိပါကဝိညာဉ်အနံ့ကလည်းပဲဝိပါကဝိညာဉ်အဲ့ဒီဝိပါကခေါ်တော့အတွေ့တွေဟာဒီတကား၅ပေါက်မှဖြစ်ပေါ်နေတယ်အကျိုးစိတ်တွေပဲမှဖြစ်တဲ့ဒီတကားငါပေါ့မှာဖြစ်နေတယ်ဟုတ်ကဲ့လားသူတို့ကလည်းသူတို့သက်ဆိုင်ရာစွမ်းအားတွေအာယုံခေါ်တဲ့စွမ်းအားတွေကသူ့ဟာနဲ့သူတကားနဲ့သူဝင်ရောက်ရိုက်ခတ်မှထွက်ပေါ်လာတာဟုတ်ပါလားအဲ့ဒီတဘာဝကိုတဲ့ကျွန်တော်တို့သိမှဘာရဲ့အဓိပ္ပာယ်သိတာတော့ပဋိသသမုပ္ပါယ်ရဲ့အဓိပ္ပာယ်ကိုသိတာအကြောင်းတရားနှင့်အကျိုးတရားတို့ဆက်သွယ်ပါれလို့ပြောနေပေမဲ့လို့အကြောင်းတရားတွေကဘလို့ဖြစ်ပေါ်လာတယ်အဲ့ဒီအကြောင်းတရားကြောင့်အကျိုးတရားတွေကဘလို့ဖြစ်ပေါ်လာတယ်နောက်တစ်ခါထပ်ပြီးအဲ့ဒီအကြောင်းအကျိုးတွေကထပ်ပြီးတော့အကြောင်းဖြစ်အောင်ဆောင်ရွက်ပြန်နေအဲ့တော့အခုဒီဟာလေးကဘာမှသာပြောနေတာတော့ဆိုတော့ကာမဝတ္တလို့ခေါ်တဲ့စက်ဟုတ်ကဲ့လားကာမဝတ်လေပုံလေးကိုပဲဉာဏ်ကရောက်အောင်စဉ်းစားဖို့ကျွန်တော်တို့လေ့လာပါတယ်เนาะအဲ့ဒီသဘာဝတွေเนาะအဲ့တော့အခုကျွန်တော်တို့ဥပမာတွေပြပြတွေကပြယစိတ္တဆိုတာဟာအဟုတ်ကြီးရှိတယ်ရှိတယ်အပြယစိတ္တဟာဒီတုကရိယာနဲ့သူမိเจ้าနဲ့ဝင်သွားရင်အလင်းဆိုတော့စွမ်းအားထွက်လာတယ်အလင်းဟာလည်းပဲစွမ်းအားပြယစိတ္တအားလည်းပဲစွမ်းအားသို့သောမိเจ้าနဲ့ကိုဖြတ်သွားမှပြယစိတ္တအလင်းဖြစ်တာကက်ဆက်ထဲထွက်ဖြတ်သွားတော့ဘာဖြစ်ရောအတန်ဟုတ်တယ်အတန်ဟာလဲပါတယ်စွမ်းအားဟုတ်ပါလားစွမ်းအားတစ်မျိုးမှဒီစွမ်းအားတစ်မျိုးတို့ပြောင်းလဲတာကိုဉာဏ်ကမြင်ရမယ်ထို့အထူးဒီမှာလည်းပဲပါတယ်စွမ်းအားတစ်မျိုးမှဒီစွမ်းအားတစ်မျိုးတို့ပြောင်းလဲတယ်စိတ်စွမ်းအားကဗာစွမ်းအားပြောင်းကံစွမ်းအားကံစွမ်းအားကပဲဗာပြန်ထွက်လာတယ်သိသွားအားဟုတ်ပါလားအဲ့တော့အဲ့ဒီလိုလှဲ့ပေးနေတဲ့စက်ကိုတဲ့ဘာခေါ်ရလဲကာမဝုနော်ကာမဝတ္တဆိုတာကာမဝုအဲ့ဒီကာမဝုဆိုတဲ့စက်ထဲမှာလဲပတ်နေတဲ့သဘာဝတွေဟုတ်ကဲ့လားဒီမနောဝိညာဉ်ဆိုတဲ့ဘာတွေလို့စိတ်ပါစိတ်တို့မနောဝိညာဉ်ခေါ်တော့အတွင်းစိတ်မတော်ဝိညာဉ်ပါစိတ်တို့အတွင်းစိတ်အဲ့ဒီအတွင်းစိတ်ဆိုရဲမနောဝိညာဉ်နဲ့အဲ့ဒီမနောဝိညာဉ်နဲ့ပါတော့စေဒနာစေဒနာဆိုရဲစေသောတိုက်တွန်းနဲ့စွမ်းအားပါရဲအဲ့ဒီစေရနာဤစေသောတိုက်တွန်းမှုချောက်ဘယ်ဆက်ကြီးရလဲတာကမ္မဝုဆိုရဲဆက်ကလေရောကမ္မဝုဆိုရဲဆက်လေမပါဖြစ်တာရကံစွမ်းအားတွေထွက်တာကံစွမ်းအားဆိုတာတွေထွက်လာပြီဆိုရင်လေသူတို့ဘာလုပ်တော့
ุวิเรเปมาสุวิรุงธนากาวามาสุวิเรเอาล่ะสุวิวิละกานีดล่ะนี่ว่าสุรุบาลุงมีเอาเสียเอามีใจผิดเอาเสียใจผิดเอาดีกันซวนอากาศชอบอยู่ไปรอหอบป่าละเอริขาโกเรติๆชาจาเรนาเลมาเรขาโกนาเลดาโรปฏิสัตตมุปปาทิปัญญาโกนาเลดาหอบป่าละเอออาจารย์เตียรี่อจุเตียรี่ถัดด้วยบาเรลูกပြောနေပြီမယ်လို့အဲ့ဒီအကြောင်းတရားကိုယ်တိုင်ကဟောဒီကံသွားအာဟာဒီညာမှာပါတယ်တော့အကြောင်းတရားနော်အဲ့ဒီအကြောင်းတရားကထောက်ပံ့လိုက်လို့အခုပြောသမျှအတန်လေးပြောနေသိနေတော့ဟုတ်ပါလားအေးအဲ့ဒီလိုသိနေတဲ့စိတ်ကလေးကကြာစိတ်ကြာစိတ်ကလေးသိအောင်ဘယ်သူကပြောရုံကံသွားအာပြောရာအဲ့ဒါလောက်ဖြီအောင်နဲ့သဘာဝတရားတွေအလုံးလုံးနေတာပါတဲ့เนาะအဲ့တော့ဘုသူတွေအလုံးလုံးနေတာတော့စွမ်းအားတွေဟောက်ပါလားအဲ့ဒီမှာစိတ်စွမ်းအားတွေစေတနာစွမ်းအားတွေသူတို့ကထုတ်ပေါ်ပြလိုက်ကြပါတယ်လို့ကံစွမ်းအားတွေကံစွမ်းအားဆိုတဲ့သဘောဟာကံစွမ်းအားဖြစ်လာရင်သူဘာလုပ်လို့စုဝေးတဲ့ accumulationaccumulation လုပ်ပြီးတော့မှအဲ့ဒီ accumulator တွေကပြန်ပြီးတော့ဗာလို့ထွက်လာတယ်ထွက်လာတာတွေကဘုသူထောက်ပံ့ပေးတော့တက္ကာငါးပေါက်မှဖြစ်သောစိတ်ငါးမျိုးထွက်ပေါ်နိုင်အောင်သိစိတ်ဖြစ်အောင်ဒီကံစွာအာကပြီးပါတယ်အဲ့ဒါကိုသေးသေးချာချာသဘောပေါက်အောင်စဉ်းစားပါကံဆိုသောစွာအာအလုံးကြည်မာတယ်เนาะအဲ့တော့အဲ့ဒီလိုဒီစွမ်းအားတွေဟုတ်ကဲ့အမျိုးဆုံးရှိနေတာရှိနေတဲ့ကံစွမ်းအားတွေကအခုဒီကံစွမ်းအားကကြာစိတ်ကလေးပြောင်းလုပ်ပြီးစိတ်အသစ်ကြာစိတ်ကလေးရပါတယ်စိတ်အသစ်ဖြစ်လာတော့ဟုတ်ကဲ့လားเออไอ้อติอติผิดต่อไส้กะเลรี่โอ้เด้ทุบไปเด้บาเด้กั่นซวนอ่ะเออตู้โอ้เด้นำเมเนี่ยตะโกวะตี้ยาเมเด้นำเมเนี่ยตะโกวะเบลุนำเมขอรุสนะกะกั่นซวนอ่ะเอ้ยเอไรไอ้ไปมาเร็วชาใสผิดอ๋องเย็นใสผิดอ๋องอนันใสยะตาใสอตุใสผิดอ๋องตูก็ใสอติอติผิดอ๋องลุบไปไหนโดซวนอาไอ้นี่ซวนอาว่าขอเลยสนกะกันซวนอาเอ้ยไอ้นี่ตุนำเมลีเนี่ยตุอลุ่มเนี่ยသဘောပေါက်ဖို့ပါတဲ့เนาะတဏ္ဍာကံသွားအာအဲ့ဒီသဘာဝအားတွေတကယ်အဟုတ်မိမိရဲ့ခန္ဓာမှာအလုံးလုံးနေတာဟုတ်ကဲ့လားမိမိရဲ့ခန္ဓာမှာဒီသွားအားတွေတကယ်အဟုတ်အလုံးလုံးနေတာเนาะအဲ့ဒါကိုတဲ့ညာငါရောက်အောင်နဲ့ဆင်ញင်တတ်ဖို့ပါเนาะအဲ့တော့ဒီပဋိစ္စသမုပ္ပါဒဆိုရဲကြောင်းကျူးဆက်နိပညာဆိုတာဟာအခုခေါရီကမ္မဝေါလဲနေတဲ့အတွင်းလေးတွေမှာတဲ့ဖြစ်ပေါ်တဲ့ပါတယ်လို့သွားအားသူတို့အလုံးလုံးပုံသဘောကိုပြရပါတဲ့ဒါဝတ်၃ပါးလေတဲ့နေရာမှာတဲ့တပါးဟုတ်ကဲ့လားဘာဝတ်တဲ့တော့ကမ္မဝတ်လေတဲ့တကြောင်းပါဒါကိုသိသိချာချာတဲ့ပိုင်ပိုင်နိုင်နိုင်ဝတ်၃ပါးလေပုံကိုသိသိချာချာသိဖို့ပါတဲ့နော်အဲ့တော့အခုကမ္မဝတ်ကထုတ်လိုက်တဲ့ဟာပါတယ်တော့က
การสอนอาเอริกันสอนอาเลียบาลูกันยาสิจิตาเอริกยาสิสุราลีบาลูอัจจุสิไอ้รอเอริกอัจจุเวลูขอรุงเนี่ยโยเวลูขอรุงวิปากะเอริเสร็จเลนี่ดาวบาขอรุงวิปากะวุฒิเข้ากันแล้ววิปากะวุฒิสุริยะจูเสร็จเลนี่ดาปัสวะอาชิมารุงกันสวะอาชิมาเนาะมีสิทธิ์ยาสิทธิ์อนันต์สิทธิ์ยาตาสิทธิ์อตุยสิทธิ์ถั่วพอลาอ๋องลุบไปနေတဲ့စက်ကိုဗာစက်ခေါ်တယ်ရုံးဝိပါကစက်ဝိပါကဝုတ်เนาะအေးအဲ့ဒီစက်လဲနေတာစက်နှစ်ခုတစ်ခုနဲ့တစ်ခုဆက်သွဲနေတယ်ဟုတ်ကဲ့လားဟောဒီကမ္မဝုတ်ကဘာတွေထွက်နေတာရုံးကံသွန်အားရီအဲ့ဒီကံသွန်အားရီကခန္ဓာ၅ပါးမှာစုဝေးနေတယ်အဲ့ဒီစုဝေးတဲ့ဘက်ထရီကိုယ်ထဲမှာဘက်ထရီအားရှိမှပါတယ်မီးလင်းတယ်ဟုတ်ကဲ့လားဒီဟိုဖွန်ကလည်းပြီးတယ်ဟုတ်ကဲ့လားအဲ့အဲ့ဒီလိုပဲကံသွန်အားရဲ့ဒီဘူရင်းကြီးကစုဝေးနေတဲ့ခန္ဓာ၅ပါးမှာစုဝေးနေတဲ့ကံငါကံသွန်အားအစဘုံကြီးအားရှိမှပါတယ်วิปากาวุกุเลเอาเล่ปีเดวิปากาวุเลเรสุรบาริถั่วละรงญินไสจาไสอนันไสยะตาไสอตุไสติถั่วเตเอริวิปากาสุรเสร็จอีเลนี่ดาวิปากาวุขอเรครับบาละเอริวิปากาวุเนกัมมาวุตุบาลุงเนจาละรุเสร็จตวยปုံตวอโหติโบบาနော်အဲ့ဒါဟာတဲ့အရေးကြီးတဲ့အချက်ပါတဲ့အခုဝတ်ဆိုတဲ့ဆက်နှစ်ခုလဲနေတာဘယ်မှာလဲနေတာတော့မိမိဤခန္ဓာ၅ပါးမှာရင်ဒီဆက်ကလဲနေတာတခြားမှာလဲတာလားမဲမိမိရဲ့ခန္ဓာ၅ပါးမှာလဲနေတဲ့ဆက်ဒီတခြားမှာလဲတာမဟုတ်ပါတဲ့နော်အဲ့ဒီသဘောကိုတဲ့တည်တည်ချာချာနှလုံးသွင်းဖို့ဆင်ញင်ဖို့တဲ့ဤပညာတွေဟုတ်ကဲ့လားအဲ့ဒီဤပညာတွေမှာအခုပြောနေတဲ့အကြောင်းနဲ့အကျိုးဆက်သွယ်ပါတယ်ဆက်သွယ်ပါတယ်ဆိုပေမဲ့လို့တဲ့အခုလူတို့သိနေတဲ့အကြောင်းအကျိုးဆက်ဆက်မှုသဘောမှာရုပ်စွာအားတို့ဤအကြောင်းအကျိုးဆက်ဆက်တဲ့သဘောကိုမြင်မိအဲ့ဒီအကြောင်းအကျိုးဆိုတာအစွမ်းအားတစ်မျိုးမှသည်စွမ်းအားတစ်မျိုးလို့ပြောင်းနေဆိုတာရှိပြန်ဒီလျက်စိတ်ဓာတ်တွေဖြစ်လာရင်လျက်စိတ်ဓာတ်များဟာဘာလို့တည်းသဘောရှိရုံစုဝေးတဲ့သဘောရှိတယ် accumulation ရှိတယ် accumulator ဆိုတဲ့ဒီခန္ဓာ၅ပါးကြီးမှာဒီကမ္မတ္တိတွေကဘာလို့နေတာရောသူဝေးနေတယ်အဲ့ဒီလူလုတ်တဲ့သဘောကိုအာယူခဏဟောက်ပါအဲအဲ့ဒီသဘောကိုသိသိချာချာတဲ့နှလုံးသွင်းတတ်ဆင်ញင်တတ်ရင်အခုဘာနဲ့ဘာနဲ့ရောကမ္မဝုလေပပုံနှင့်ဝိပါကဝုလေပပုံနှစ်ခုကမ္မဝုထေကဝိပါကဝုလို့ခေါ်တဲ့အခုပြောနေတဲ့ဝိပါကဝိညာဉ်များထွက်ပေါ်လာအောင်ဆောင်ရွက်ပြီးတဲ့ကံစွမ်းအားမလို့ခေါ်ရတော့သဏ္ဍကကံစွမ်းအားအဲ့ဒီတဘောကိုသိသိချာချာတဲ့နှလုံးသွင်းဖို့ဆင်ញင်ဖို့ပါသဏ္ဍကကံဤထူးတဲ့အသေးပဲကပါတယ်နန္ဒအပိအပိဖြစ်အောင်လုပ်ပြီးသောစွမ်းအားဟုတ်ကဲ့လားပါတယ်လို့ကြာသိအသိမြင်သိအသိအသိအသိဖြစ်အောင်လောက်ဆောင်ပြီးတော့စွမ်းအားအဲ့ဒီအားကိုပါခေါ်ရုံစေနကကံစွမ်းအားအဲ့ဒီတဘောကိုတဲ့သိသိချာချာတဲ့နားလေအောင်စဉ်းစားပါအဲ့တော့ကျွန်တော်တို့တို့ဒီပညာတွေကိုဖျားခြင်းက
ตีนปีนี่ล่ะดีปัญญาฤตีนปีโดปัญญาแยกกะตะชะดียุคนั้นกะตะชะลูกมันนี่เป้มาเรรุดียุคดีนันโดอลุลุ่มนี่โบตะบอโกตีนปีเรปัญญาหอบล่ะเอไอ้นี่มาอะกูทูโดอะจองญากะအခုလို့တဲ့နှုတ်နဲ့ပြောရတဲ့အလုတ်သာရီကြီးတော့လက်နဲ့လုပ်တဲ့အလုတ်ဒီကာယကံမှုဝစီကံမှုတွေလုပ်နိုင်အောင်နဲ့ဘုရားထွက်လာတာတော့အဲမနောဝိညာဉ်မနောဝိညာဉ်ဆိုတဲ့နန္ဒကအဟုတ်အလုံးလုပ်တာသူ့ထဲမှာဘာပါတယ်တော့စေရနာအဲ့ဒီစေရနာဤစွမ်းအာဒီဘာထုတ်ပြီးတာတော့กามัตตติကိုထုတ်ပြီးတော့กามัตตติဖြစ်လာရင်ဘာလုပ်နေတာရောဒီခန္ဓာ၅ပါးမှာပဲစုဝေးတယ်စုဝေးပြီးသူဘာပြန်လုပ်လို့လိုအပ်တာတွေကိုထုတ်လို့ပြီးတော့သုံးဆွဲတယ်အခုတစ်မျိုးသောအကြောင်းအရာကပါတယ်ရောဉာဏ်စိတ်ဉာဏ်စိတ်ဆိုရဲအကျိုးဝိညာဉ်များအကျိုးစိတ်များပေါ်ထွက်လာဖို့ဒီကံစွာအားကထောက်မှန်ပေးပါတယ်အဲ့ဒီထောက်မှန်ပေးတဲ့ကံကိုဇဏကကံလို့ခေါ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တို့တွေတဲ့ဒီပညာရက်တွေကိုတဲ့တည်တည်ချာချာနားလည်အောင်နဲ့သိနေရတာဟာတဲ့ဒါကိုသိဖို့လို့မိမိတို့ဤဘဝကိုသိဖို့ဘာကိုသိဖို့တော့ဘဝဘဝမိမိတို့ဤဘဝဆိုတာဟာဘာတွေနဲ့တည်ဆောက်တာလဲအဲဒီစိတ်အလုတ်နှုတ်အလုတ်ကိုယ်အလုတ်သုံးမျိုးနဲ့ဘာကိုတည်ဆောက်တာတော့ဘဝကိုတည်ဆောက်တာဟုတ်ကဲ့လားအဲဒီအလုတ်တွေအလုတ်တွေအလုတ်ကိုဘယ်လိုခေါ်တော့ကမ္မအလုံးနဲ့တည်ဆောက်ထားတဲ့ဘဝကိုပါခေါ်တော့ကမ္မဘဝဟုတ်ပါလားကျွန်တော်တို့မှာတကယ်ရှိနေတာဘာရှိတယ်တော့ကမ္မဘဝကမ္မဘဝကဘာနဲ့နေတာတော့ဒိကံစွာအာအဆောက်အုံကြီးနဲ့နေနေတာဟုတ်တယ်မဟုတ်လားကမ္မဘဝဟာဘာအဆောက်အုံကြီးနေတာတော့ကံစွာအာအဆောက်အုံကြီးနဲ့ဘယ်မှနေတာတော့ဒီခန္ဓာ၅ပါးမှာပဲဝန်းရံပြီးတော့နေတာအဲ့ဒီသဘောကိုတဲ့သိသိချာချာတဲ့နားလည်အောင်စဉ်းစားပါတဲ့နော်အဲ့ဒီကြတော့မှအတိပ္ပယ်ကြီးပို့ပြီးတော့သဘောပေါက်ပါတယ်တဲ့ဟိုမြင်ကိစ္စကြားကိစ္စဆိုတာဟာဘဝခကြီးကိုရှောက်ရမှမြင်စိတ်ကြားစိတ်မှမရှိရင်ရှောက်လို့ဘဝကိစ္စကိုလုံလို့မရဘူးအဲ့ဒီအခြေခံအကျဆုံးဖြစ်သောမြင်စိတ်ကြားစိတ်ဘယ်သူကထုတ်ပြတာရောကံစွမ်းအားကထုတ်ပြနေတာတဲ့အဲ့ဒီထုတ်ပြတဲ့စွမ်းအားရှိနေသေးလို့မြင်ခြင်းကြားခြင်းဒီဖြစ်တာမြင်ခြင်းကြားခြင်းဒီအကျိုးစိတ်အကျိုးစိတ်ဟာအကျောင်းဖြစ်သောကံစွာအားကပြီးလို့အဲ့ဒီသဘောတွေကိုတဲ့သိသိချာချာတဲ့အကြောင်းနဲ့အကျိုးဆက်စားပြီးတော့တွေးနိုင်ဆင်ញင်နိုင်ဖို့ဒီပညာများကိုကျွန်တော်တို့သင်ပါတယ်ဟုတ်ကဲ့လားဒီပညာကိုဗာပညာခေါ်တော့ပဋိစ္စသမုပ္ပါနိပညာနော်ပဋိစ္စသမုပ္ပါနိပညာနော်အဲ့ဒီမှာတဲ့သိသိချာချာနှလုံးသွင်းပါဘာပညာရုအကြောင်းအကျိုးဆက်သောပဋိစ္စသမုပ္ပါပညာအဲ့ဒီထဲမှာအလုံးခက်တဲ့အကြောင်းညာဘာစွမ်းအားရုကံစွမ်းအားကံစွမ်းအားတည်နေဘုံသဘောကံစွမ်းအားကထောက်ပံ့ဘုံသဘောတွေကိုသိပါတယ်အခုလိုနားလည်လာမှเนาะဘာရဲ့အကြောင်းကိုသိတာတော့မိမိတို့ဤဘဝအကြောင်းကိုမိမိတို့သဘောပေါက်အောင်သ
ิ้นร้านในยาเขาก็เลยปาดีเวอตีบุรุษปวารีเวปวารีเวบาเนติชาวคาราลุกรรมเนติชาวคาราเอ็ดปวารุบาโกลุกรรมปวารกรรมปวารสุริเทมะบาปารุกังสวาอาสาวุงหิอลงสีเรดีเอเดียเวมิวรีคาร์อลงเนคเฮปาร์เรดีตัมมาตัมบุตรากามะเชมะปยายดีลูเต็มมือเรกังสวาอารีสิ่งส่วนอะไรไม่ติดในบาบูเท่ากันละไอ้เราคู่ที่ปฏิสัตมุปัสสุเรจังจูเสปิญญาคู่เรติมิโรตามตบอปาวลาร์มิมิบัวจังมูสินซาบูอัชิกาเฉติยาวีกรรมบัวลูกโยเรอติเบกูตีวีกันส่วนอาจังมูตีวีเอราหะปฏิสัตมุปปันนิปัญญาโกตีราวาเอริปฏิสัตมุปปันนิปัญญาปะสุวะติปิราโรตัมมาตัมพุทธากัมมะตินปิณัยดาไอ้เราว่าผิดโดปฏิสัตมุปปะสุโดนิปัญญาโกญาณญัสิเนญิมะพยาสุเรตัพพิญญุตัญญานอิปุพอะศีพยาศีญาติရှင်ရဘာကြီးကိုမြင်တာတော့သဗ္ဗညုတဉာဏ်ကြီးဘလောက်ကြီးတယ်ဆိုတာကိုမြင်တာတဲ့။ဘာကိုမြင်မှာတော့ပဋိစ္စသမုပ္ပါဒိပညာကိုမြင်မှဘုရားရှင်ဤဉာဏ်တော်ကိုမြင်တာပါတဲ့။နော်။အဲ့တော့ဒီဉာဏ်တော်တွေကိုဒီဉာဏ်တော်တွေကိုသုံးပြီးတော့ဒီလူသားတို့သိနိုင်အောင်နဲ့အကျဉ်းချုပ်ပြီးတော့သင်ပေးခဲ့တာတဲ့။ဟုတ်ပါလားဒါဟာဘာလို့ကိုရောဘဝအဖြေကိုကိုကိုတိုင်းရှာဖို့ဘာလို့ကိုရောဘဝအဖြေကိုကိုကိုတိုင်းရှာဖို့အခုကာမဘဝဆိုတာဘယ်ပုံတည်ဆောက်ရဲ့ဆိုတာကိုအသိနော်နားလည်ပါပြီအဲ့ဒီလိုနားလည်မှဘဝပြဿနာကိုဖြစ်နိုင်မှာเนาะဘဝပတ္တနာကိုဖြစ်နိုင်မှာဘဝနဲ့ဆက်သွယ်နေတဲ့ဒုက္ခအသီးသီးကိုဖြေရှင်းနိုင်မှာဟုတ်ပါလားဒါတွေဟာတကယ်အကြောင်းအကျိုးဆက်သွယ်ပြီးတော့ပြတဲ့ပညာပါဒီပညာမျိုးဘယ်မှာမှမရှိပါသမ္မာသမ္ဗုဒ္ဓဂါသာဖြင့်เต็มญาณไปနိုင်ล่ะအဲ့ဒါကြောင့်ဘုသမ္မာသမ္ဗုဒ္ဓရဲ့ဉာဏ်တော်အနန္တဆိုတာကိုသဘောပေါက်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေတဲ့ဒါတွေကိုသေးသေးချာချာပြင်ပပါမလေ့လာနေတာတဲ့အလွန်အဖို့တိုက်တန်တော်သဗ္ဗညုတဉာဏ်ရှင်ဘုရားကသင်ပေးတော်ကြောင်းကျိုးဆက်ပဋိစ္စသမုပ္ပါဒ်ဤပညာကိုရအောင်ထောင်ရွက်ရတာဘာလို့ဖို့တော့ကိုယ်ဘဝအတိတ်ပဲကိုကိုကိုတိုင်းသိ၍ကိုဘဝပြဿနာကိုကိုကိုတိုင်းဖြေရှင်းနိုင်ဖို့ဒီပညာများကိုသင်ယူခြင်းဖြစ်ပါတယ်เนาะအဲ့တော့ဒီလိုမြင်သောပညာမြတ်သောပညာများရဲ့အဆုံးမှာပါတယ်လို့ဒုက္ခအာလုံးချုပ်ငြိမ်းရာမဲ့ဖို့နိဗ္ဗာန်ကိုပေါက်ရောက်သိမြင်နိုင်ဖို့ဒီပညာများကိုသင်နေတာဖြစ်ပါတယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့လူတွေဟာရရှိထားတဲ့ဘုရားဤပညာအမွေကိုသုံးပြီးတော့တစားတစားတို့ပွားအောင်ပညာပါရမီများဖြည့်စည်းနိုင်ပြီးနိဗ္ဗာန်မဲ့ဖို့လင်းမြန်ထုတ်ချောက်ပေါက်ရောက်အောင်အားထုတ်နိုင်ကြသောပုဂ္ဂိုလ်များဖြစ်ကြပါစေ။အာ